မနေ့90ရက်တွင်ဘောလုံးပိုင်ဆိုင်မှု34ချိန်အထိဆုံးရှုံးခဲ့တဲ့ကစားသမားအကြောင်းပဲလီကိုမန်ယူနိုက်တက်အနိုင်မရခဲ့တာပါပရိသတ်များအားလုံးမေးလာပါခင်ဗျာမန်ချက်စတာဖူဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မန်ချက်စတာနိုက်တက်အသင်းဟာအပိုင်ခွင့်တွေကိုအားရပါရအထိုင်ပြောင်းခဲ့ပြီးနောက်ခရစ်စတယ်ပဲလီအသင်းနဲ့စိတ်ပြတ်ဖွယ်သေးရလဲထွက်ပေါ်ခဲ့ပါတယ်မန်နေတဲ့အသင်းဟာပရာဘိုင်း45မိနစ်အတွင်းမှာဂိုးကန်သွင်းမှု9ချိန်အထိပြုတ်လုံနိုင်ခဲ့သလိုအပိုင်ခွင့်ရင်း9ချိန်အထိဖန်တီးနိုင်ခဲ့ပါတယ်ဒါပေမဲ့ကိုသမားဒင်းဟန်နာဆန်နဲ့ဂိုးပါရန်တို့ကမန်ယူနိုက်တက်ရဲ့မျောလင်းချက်တွေကိုတစ်ချိန်ပြီးတစ်ချိန်ရိုက်ချိုးပစ်ခဲ့ပါတယ်။အခွင့်အရေးကောင်းတစ်ခုကိုအယ်လီဟန်ဒိုကာနာချိုကဖြုံးနှီးခဲ့တယ်လို့အထောင်တိုက်စစ်မှုဂျိုးစွာစာစီကလည်းနောက်ဆင်းဆင်းပြီးကစားလေးရှိတတ်တာကြောင့်တခါလေဂိုးနာမှာအဆုံးသတ်ဖို့လူမရှိဖြစ်နေခဲ့ပါတယ်။ဟန်နာဆန်လိုပဲယူနိုက်တက်ကိုသမားအန်ဒရီအိုနာနာကလည်းဒုတိယပိုင်းအတွင်းမှာပဲလီရဲ့အပိုင်ကန်ဦးကန်သွင်းခြင်းတချို့ကိုကာကွယ်သွားခဲ့ရပါသေးတယ်။ဘရူနိုဖာနန်ဒက်ဟာဒီပွဲမှာဘောလုံးထိချက်112ချိန်အထိရှိခဲ့ပေမယ့်သူ့ရဲ့မန်ယူနိုက်တက်ကစားသမားဘဝတစ်လျှောက်အဆိုးရွားဆုံးခြေစွမ်းပြခဲ့တဲ့ပွဲလို့တော့ပြောရမလိုပါဘူး။ဘရူနိုဟာမိနစ်90အတွင်းအားအသင့်ပွဲဘောလုံးဆုံးရှုံးမှု34ချိန်အထိရှိခဲ့ပါတယ်။ပရိုဂွေကွန်းနယ်ကဘောလုံးပေးပို့မှု82ရာခိုင်နှုန်းတိကျခဲ့ပြီးဖြစ်တင်မောပေးပို့မှု6ချိန်ပြုလုပ်ခဲ့ရမှာတစ်ချိန်မှအသင်းပေါ်စီမရောက်ခဲ့ပါဘူး။အဝေးပေါ်6ချိန်ပေးပို့ရမှာလည်း9ချိန်ထိပြတ်သွားခဲ့ပါတယ်။ရတဲ့အသင်းကောင်းဆောင်ဟာဒုတိယပိုင်းအတွင်းအပိုင်ခွင့်ရေးကြီးတစ်ချိန်လွှဲချော်ခဲ့သလိုဂိုးကန်သွင်းမှု3ချိန်ပြုတ်လို့ရပါလေ3ချိန်စလုံးဂိုးပေါင်းတည်ခဲ့ပါဘူးဒါပေမဲ့ဖိုင်နယ်ဒက်ဟာသူ့ရဲ့ထုံးစံအတိုင်းအဓိကပေးပို့မှု2ချိန်ပြုတ်လို့ခဲ့ပြီးအသင်းဘော်ရဲ့အတွက်ဂိုးကန်သွင်းခွင့်ကိုဖန်နီးပေးခဲ့ပါသေးတယ်အသင်းကခံစစ်ကစားနေရချိန်မှာလည်းအစွမ်းကုန်ပေးဆက်ကစားခဲ့ပါတယ်ဖိုင်နယ်ဒက်ဟာဒီရသည်အစမှာအတော်လေးကိုအခြားနေနေခဲ့ပြီးပုံမှန်အားဖြင့်အခွင့်အရေးရလာရင်အဆုံးသတ်တဲ့အပိုင်းမှာအတော်လေးကိုတီးကြပေမယ့်အခုတော့ရုန်းကန်နေရပါတယ်အခုပဲလေးနဲ့ပွဲအပြင်ရာသီအဖွင့်ဖွန်းနဲ့ပွဲမှာလည်းအတော်လေးကိုဖြုံးနှီးခဲ့ပါသေးတယ်။ဘရူနိုဟာဒီရာသီအတွင်းကိုကန်သွင်းမှု18ချိန်ပြုတ်လုထားပေမဲ့တစ်ချိန်မှမသွင်းနိုင်သေးပါဘူး။ယူနိုက်တက်အနေနဲ့ရာသီအဖွင့်5ပွဲမှာ9မှတ်ပဲရယူထားနိုင်ခဲ့ပြီးအဆင့်17နေရာမှာရပ်တည်နေတာကြောင့်အသင်းကောင်းဆောင်ထံကနေဒီထက်ပိုကောင်းတဲ့သွင်းကုန်နဲ့ဖန်နှီးမှုတွေလိုအပ်လျက်ရှိနေပါတယ်။